Let me arm you, Allah. Oh, I want. Maintenant, tu sais, quand t'es enlevé, non. Niji, the intro line. Tu sais, et même la ramion. ဘယ်လိုဟာတော့ပုံမှန်လေးကတော့လက်ရှိအနေထားမှာတော့ပုံမှန်ပဲလေပတ်နေတာပါအများကြီးတော့ဟိုလိုထိုးတက်တာတို့ဘာလို့တော့ကျွန်တော်တို့အရင်ကိုဗစ်ကာလတုန်းကတော့ပုံပြီးတော့ရောင်းရတယ်အခုဒီအချိန်တွေမှာတော့အရောင်းကနည်းနည်းကျအောင်ကျပါအခုလောလောဆယ်မှာအရောင်းကဆိုတော့ကလေးတွေစပိန်ကလေးစပိန်လေးတွေရောင်းရတယ်နောက်သွားဖို့လာဖို့တော့ဗရီစပိန်လေးတွေရောင်းရတယ်ဂျပန်ဘိန်းလေးတွေရောင်းရမယ်မောင်တိန်ဘိန်းလူငယ်ပိုင်းစီးတဲ့မောင်တိန်ဘိန်းလျှော်ပါပါတဲ့ဘိန်းလေးတွေရောင်းရပါတယ်ခင်ဗျာအရင်ရတဲ့ဆိုဥမာပရိစပဲအရင်တော့တသိန်းခွဲလောက်ရောင်းတဲ့ဘိန်းမျိုးဆိုအခုလက်ရှိဆိုတသိန်း8000လောက်ရောင်းနေရပါတယ်ခင်ဗျာ3000လောက်တော့ဟာတယ်အရင်ဘိန်းကအရင်ထက်3-4000ဟာသွားတော့ဈေးနှုန်းလေးတွေကတော့အဲယိုးဘိန်းလေးဆိုအရင်တော့5000-6000ဆိုဂျပန်အစစ်ကောင်းကောင်းလေးတွေရတယ်အခုက9000ခွဲ8000လောက်တုံးမှဘိန်းလေးကနည်းနည်းကောင်းကောင်းရဆိုတော့ဈေးကုန်စင်ဈေးတွေတက်တဲ့အခါကျတော့မှန်ရောင်းဝယ်အရင်ဥမာ5000ကင်ပြီးလာဝယ်တဲ့လူကအခု8000ခွဲလောက်မှဝယ်ရတဲ့အခါမျိုးကျအဲရောင်းဝယ်လေးလည်းပါသွားလည်းပါလာတော့စပိန်စီကောကတော့နည်းနည်းတော့တက်တယ်မှာပါလို့စီစည်းတွေလည်းတက်တော့ဒီကားတွေနဲ့တည်ယူလမ်းကြောင်းကြီးမှာလမ်းကြောင်းတွေလည်းနည်းနည်းပိတ်တယ်ဘိန်းစည်းတွေလည်းနည်းတက်ပါလေအရင်ထက်တော့ဟုတ်ကဲ့အဲအဲ့ဒါမျိုးကြတော့ဒီဖရိတ်လေးတွေကြတော့မှာကာဘွန်ဖရိတ်ဖြစ်သွားမယ်ကာဘွန်ဖောက်ဖြစ်သွားမယ်700ပြိုင်မိတ်ခေါက်လေးတွေနဲ့ပေါ့တကယ်တာဝေးသုံးလို့ကောင်းတဲ့ဘိန်းမျိုးတွေပေါ့ဒါတော့အဝယ်နေပါတယ်ကျွန်တော်ဆိုင်မှာလည်းလောလောဆယ်30-20တင်ထားတဲ့ဘိန်းမရှိဘူးအယောင်းလဲထိုင်းနေလေအဲ့ဒါကြတော့20လောက်ကြတော့အေး4-5သိန်းလောက်ထိကြတော့ရောင်းရတယ်မှာဟုတ်ကဲ့အဲ့တော့5သိန်း6သိန်း9သိန်းဝင်းကျင်လောက်တည်းရတော့ကျွန်တော်ဆိုင်ထဲမှာရှိတယ်။အဲ20ကျော်တန်းတော့မရှိဘူးလို့ပြောတာမှ20မို့ကျွန်တော်က30-40လောက်တန်းလည်းရှိတယ်။ဒါပေမဲ့ခုနပြောသလိုပေါ့အဲ့ဘိန်းမျိုးတွေကြတော့အဝင်နေတယ်မှာ။တရုတ်ကထုတ်တဲ့ brand နဲ့မှာ model အမြင့်တွေလာတယ်နောက်တစ်ခုက export quality တွေလာတယ်ဂျပန် quality တိုင်းကောင်းတဲ့ဘိန်းတွေကြတော့တန်ဖိုးလည်းများတယ်။တရုတ်ကထုတ်ပေးတာပဲသို့တော်ညာလည်းသူကဂျပန်ကုမ္ပဏီကခံပြီးတော့ Shimano ပစ္စည်းကနဲ့တွင်းတဲ့ပစ္စည်းတွေပို့ရောင်းပါ။ဂျူယိုမိန်မစည်းလေးပါမယ်မောင်းတိန်လေးတွေပါမယ်ခလေးစည်းလေးပါမယ်အခုကာလမှာတော့အရန်ရောင်းရတာတော့ခလေးစီရောင်းရဆုံးပါပဲ။တင်းကလည်းဝယ်တဲ့လူတွေလည်းရှိပါတယ်။တစင်းကပြန်ဝယ်ပြီးပြန်ရောင်းချတဲ့လူတွေကလည်းဖောက်တဲ့ဈေးလေးပြန်ထားပေးတာပေါ့။ကျွန်တော်တို့ဓာတ်ရီကြတော့ကွန်တိန်နာနဲ့မြောက်ဒီဘက်ကလာတဲ့ဘိန်းလေးဂျပန်ဘိန်းကတော့ရောင်းရဆုံးပါ။အဲပြားမြချင်းဆိုနေ့စဉ်10သိန်း15သိန်းလောက်တော့ထွက်ပါတယ်ပုံမှန်။ပုံမှန်လေးအဲ့ဒါပေါ့။အရန်ရောင်းဝယ်ကောင်းတဲ့နေ့ဆိုတော့အစိတ် 30 အလောက်ထိတော့ရောင်းရပါတယ်။ဒါကြတော့ပုံမှန်လေးပဲရှိရဲ့ရှေ့စက်ကတော့ခုနပြောသလိုဒီထက်လည်းပိုရောင်းရောင်းရနိုင်တာပဲ။ဟုတ်ကဲ့။အဲအရောင်းဝယ်နဲ့ကြရင်လည်းကြဝါနိုင်တာပဲပေါ့။အကုန်လုံးကအခြေအနေတွေကပြောင်းလဲနေတဲ့ခါကြောင်လေဟောဒီကတော့ဈေးတက်တယ်ဆိုတော့မှဟိုကဝယ်ရတဲ့နေရာမှာတော့ဈေးမတက်ပါဘူးဒါပေမဲ့ဒီစီစည်းတွေကြောင့်ကားတည်ယူမှုကအရင်တော့2000ခွဲမြောက်ဒီကနေရန်ကုန်ရောက်တစည်းကို2000ခွဲလောက်ပေးရနေမှာအခုတစည်းကို3000ခွဲ4000ပေးရတန်ဖိုးတွေကမြင့်သွားလေအဲ့တော့ကိုဈေးတက်သွားတော့ delivery သမားတွေလည်းစပိန်ဝယ်ယူမှုရှိပါတယ်သူတို့ဝယ်ယူတဲ့ဘိန်းလေးကြတော့700ဘာကျဲလေးတွေအဝယ်များတယ်80003000ခွဲပတ်ချလဲကြအဲ့လောက်ပဲသုံးတာပါအဲ့ထက်အများကြီးတော့သုံးပြီးတော့ဝယ်တဲ့လူတော့မရှိဘူးသူကလမ်းမှာသွားလာနေပေါ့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 စီးပြီးတော့တာဝေးသုံးလို့ပြရတဲ့ဘိန်းလေးတွေအဲ့လိုဘိန်းလေးတွေအဝယ်များပါတယ် delivery ရတော့အခုလက်ရှိမှာတော့အဝယ်များတာဆို5000-6000လောက်နဲ့စပြီး5သိန်းဝန်းကျင်လောက်လို့ပြရတော့အဝယ်လိုက်ပါတယ်အဲ့ထက်တော့ကျော်ပြီးတော့ရောင်းရတာတော့မရှိဘူးပေါ့မှာဒါပေမဲ့စပိန်တွေကတော့လာတာသိန်း20-30လောက်တိကိုလာတယ်လေဒီမှာတော့အများသောအပြည့်တရုတ်ပြည်ကထုတ်တဲ့ဘိန်းများမယ်ဂျပန်စပိန်ကွန်တိန်နာနဲ့လာတဲ့ဘိန်းအများသောပါအရောင်းရဆုံးကလည်းအဲ့နှမျိုးပါပဲဂျပန်ဘိန်းနဲ့တရုတ်ဘိန်းလောက်ပါပဲဂျန်နာအဲ့လောက်တော့ထူးထူးမရှိဘူး